မင်္ဂလာပါတရှိမဝတ်သားစားသူများအနေနဲ့ယောဂကင်းရှင်းတဲ့အသားများထုတ်လုပ်ရုံရှာခွင့်ပြုထားတဲ့စီပင်တရားရေးဈေးကနေတာဝယ်ယူစားသုံးကြဖို့တရှိမြို့နယ်အုပ်ချုပ်ရေးမှူးဦးချမ်းမြေစောကတိုက်တွန်းပြောကြားလိုက်ပါတယ်ဝတ်သားစားခြင်းဆိုရင်စီပင်တရားရေးနေပေါ်မှာကေဝယ်ခွင့်ပြုထားတဲ့နိုင်ငံစီရနေပေါ်မှာရောင်းနေတော့ဝတ်စားဆိုင်တွေမှာလည်းဝယ်ယူစားသုံးဖို့ပြီးတော့ဒီရပိုင်းမှာအမှုတွေပါလုပ်မယ်ဆိုလို့ရှိရင်လည်းပြင်ပဝတ်တွေဝယ်ပြီးတော့ကိုယ့်ရောဘူချက်တတာမျိုးအားယူလို့မနဲ့လေစာစနစ်ကြတော့ရောင်းချတဲ့ဆိုင်တွေကနေပဲတစ်ဆင့်ဒီကာလမှာတော့ဝယ်ပြီးတော့ဘယ်လိုလုပ်မယ်ဆိုတော့ဘယ်လိုလုပ်ဖို့အောက်ချုပ်မှုတွေတစ်ဆင့်ပြန်တစ်ဆင့်ကံပေးဖို့တင်ပြလိုပါတယ်ဝယ်မွေးမြူရေးလုပ်ငန်းများအနေနဲ့ယောဂပိုးမကူးဆက်ရန်စနစ်တကျဆောင်းလျှောက်မွေးမြူထားရှိပြီးကူးဆက်မှုမရှိအောင်လည်းထိုင်းနိုင်ငံဘက်ကအပြင်းဆုံးပိုးတက်ဆေးတွေနဲ့ကာကွယ်ထားကြောင်းကိုစံပြမွေးမြူရေးလုပ်ငန်းစုအဖြစ်နိုင်ငံတော်တမရဤဂုံပြုစုရရှိထားတဲ့တာရှလေးမျိုးမှကြောက်စင်းကံမွေးမြူရေးလုပ်ငန်းပိုင်ရှင်ဖြစ်သူဒေါ်နီနီဆိုးကပြောပါတယ်မွေးမြူရေးချမ်းမှာတော့ဗောနော်အာဟိုဖက်ကဟိုပါဗောနော်တစ်ဖက်ကန်းကဗောနော်ဒီယူဒါဖက်ကပိုတက်ဆေးတွေအပြင်းဆုံးပိုတက်ဆေးတွေနဲ့အမားတို့ကတေချာခြံကိုတေချာကာကွယ်ထားပြီးရဗောနော်ဟိုလူဝင်လူထွက်တွေလည်းပိုဟိုပါဗောပိုတက်ပေးတယ်ပြီးလို့ရှိရင်ဝန်ထမ်းတွေလည်းအပြင်းပေးမထွက်ဘူးဗောအဲ့လိုမျိုးဗောပြီးတော့လောလောဆယ်တော့အမားတို့ချမ်းမှာတော့ဘာမှဒီဝက်နဲ့ဝက်ယောဂာနဲ့ပတ်သက်တဲ့ပြဿနာတော့ဘာမှမရှိသေးဘူးဗောအဓိကကတော့ဒီယောဂါကတော့ကာကွယ်ဆေးဆိုတာလည်းမရှိဘူးအဓိကကတော့ကိုကဒီယောဂါဖြစ်နေတဲ့အချိန်မှာပေါ့နော်တအားနဲ့ဟိုလူဝင်လူထွက်တွေကယူဆိုင်မယ်ပြီးလို့ရှိရင်ဒီလိုမျိုးအာစားကျင်းစားကြံနေပြီးရင်ဟိုဘယ်လိုပြောမလဲဟိုသူများယောဂါဖြစ်နေတဲ့ဒီဝက်သားတွေပါတယ်ပေါ့နော်ဝက်သားတွေနောက်ပြီးတော့အသား6လေးပါတယ်ဟိုအဓိကကတော့ကိုခြံထဲမဝင်ဖို့ကိုခြံထဲကိုမယူစားဖို့ပေါ့နော်အဓိကကတော့ကိုရဲ့ဝန်ထမ်းတွေကအဓိကအားနဲ့ကိုဒီလုံချုံရင်တော့ကယူဆိုင်ရတာပေါ့ဒီဥစ္စာဝက်မွေးမြူရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့တက်ဆိုင်ရာကလမ်းညွှန်ထားတဲ့အတိုင်းလိုက်နာပြီးတော့ဝက်တွေကိုစနစ်တကျကျန်းမာရေးဆောင်လျှောက်ပြီးမွေးမြူတယ်လို့စီပင်တရားရေးဈေးမှာရောင်းချနေတဲ့ဝက်သားတွေကိုအာမခံကြောင်းနဲ့စားသုံးသူများအနေနဲ့ယုံကြည်စွာဝယ်ယူစားသုံးနိုင်ပေမဲ့အပြင်မှာရောင်းချနေတဲ့ဝက်သားတွေကတော့စိတ်ရှာရမှုမရှိဘူးလို့တရှိလေးမျိုးရှိရွှေကောင်းကင်ဝက်မွေးမြူရေးနဲ့အစာချက်စက်ရုံမှာဒုတိယစက်ရုံမူကိုအောင်ကိုဦးကပြောကြားလိုက်ပါတယ်အဲကျွန်တော်တို့ဘက်ကတော့ဟိုသူတို့သက်ဆိုင်ရလက်ညွန်ထားတဲ့အတိုင်းပေါ့နော်ယောဂါကင်းရှင်းတယ်ကျွန်တော်တို့စီကကျမ်းမာရေးနဲ့ညီညွတ်နဲ့ဝက်တွေလည်းမွေးမြူတယ်အစာလည်းထုတ်တယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့စီပင်သာဆေးကိုယောဂါကင်းရှင်းကြောင်းအားလုံးအာမခံတာပေါ့နော်ကျွန်တော်တို့ဘက်ကထုတ်တော့တဲ့မွေးမြူကြံထွက်တဲ့ဝက်တွေဆိုကျွန်တော်တို့ဒီဘက်မွေးထားတဲ့ဝက်ခြံတွေကတော့ကျွန်တော်တို့စနစ်ကြမွေးမြူထားတဲ့အတွက်ကြောင့်အဲ့လိုမတင်ကားစရာတွေပါညာမရှိပါဘူးကောကျွန်တော်တို့ဘက်ကတော့အားလုံးနေ့စဉ်နဲ့အမျှပေါ့ daily ပေါ့နော်အဲမြေရန်စစ်ဆေးနေတာပေါ့အဲကျွန်တော်တို့တာချီလေးမြို့နယ်အတွင်းမှာပေါ့နော်ကျွန်တော်တို့မွေးမြူချန်တွေကဟလာဒီစီပင်မြို့နယ်စီရင်စာတွေမှာရောင်းတဲ့အသားတွေကိုပြည်သူလူထုများဟလာယုံကြည်နဲ့စားသုံးပေးဖို့ပေါ့နော်အဲစိတ်ဒုရမဖြစ်ဖို့ပေါ့နော်အပြင်အသား၅ပါးဒီအသားအပြင်ဝက်သားဆိုရင်တော့ဘယ်လိုပြောရမလဲယုံကြည်စိတ်ချမှုမရှိဘူးပေါ့အဲ့ဒါလေးပါပဲစီပင်တရားရေးဌာနရဲ့ခွင့်ပြုချက်နဲ့ဈေးတွေမှာရောင်းချနေတဲ့ဝက်သားတွေဟာကျန်းမာရေးအထူးစောင့်ရှောက်ထားတဲ့မွေးမြူရေးရှင်ကြီးတွေကနေယူလာတဲ့ဝက်တွေဖြစ်တယ်လို့စီပင်နဲ့မွေးမြူရေးနှင့်ကုသရေးဦးစီးဌာနတို့ကအာမခံထားတဲ့ဝက်တွေဖြစ်တဲ့အတွက်ကြောင့်မလို့စားသုံးသူများအနေနဲ့ဆေးရှားလက်ရှားစားသုံးလို့ရတယ်လို့ဝန်ကောင်းဈေးတွေမှာဝက်သားရောင်းချနေသူကိုဆိုင်အောင်ထွန်းကပြောပါတယ်အာကျွန်တော်ပြောချင်တာကတော့အခုရွာမှာပေါ်တဲ့ဝက်နဲ့ကျွန်တော်တို့ဒီမှာမြို့မှာပေါ်တဲ့ဝက်ပေါ့နော်အခုမွေးမြူရေးချန်ထဲမှာယူရတဲ့ဝက်တွေကတော့ကွယ်ဆေးနေနောက်ပြီးတော့ပိုးတက်ဆေးနေထိုးပြီးတော့ဖျံပြီးသားနောက်ပြီးတော့တိမွေးကူတို့စစ်ဆေးချက်အကုန်ယူပြီးသားမှပေါ်လို့ရတဲ့ဝက်တွေပေါ့နော်ဒီလိုဝက်တွေကစားသုံးရင်တော့ပိုအဆင်ပြေတော့ကျွန်တော်ပြောချင်ပါတယ်နောက်ပြီးရွာမှာဝက်တွေကသူတို့ကရွာမှာမွေးတဲ့ဝက်တွေကသူကကကွယ်ဆေးနေပိုတက်ဆေးနေမဖြန်းထားတဲ့အတွက်ဒီလိုယောဂါနေဖြစ်ရတာပေါ့နော်အဲ့တော့ပေါ့ကျွန်တော်အခုပေါ်လေးဝက်တွေကတကယ်မွေးမြူရေးချန်အကြီးမှာယူရတဲ့ဝက်တွေဆိုတော့သူတို့ဟောလေဟောပိုတက်ဆေးနေကကွယ်ဆေးနေထူပီးသားဝက်တွေအမခံဝက်တွေပေါ့နော်စင်ပင်နဲ့တိမွေးကူအမခံထားပြီးပီးသားဝက်တွေဖြစ်တဲ့အတွက်တရားတော့စိတ်ချလက်ချစားရပါလေလို့ကျွန်တော်ပြောချင်ပါတယ်
တရှိမျိုးနယ်မိုင်းဟဲကျေးရွာအုပ်စုတွင်ကဖျားနာတေဆုံးသွားတဲ့ဝက်တွေကိုလွစ်တုံရေရှောင်းတွင်2019ခုနှစ်ပထမပတ်တွင်ကမျောလာရာကနေဝတ်တားစားသုံးသူများမှစိုးရိမ်စိတ်များကြောင့်စားသုံးမှုကိုရပ်နားလိုက်တဲ့အတွက်ကြောင့်မလို့ဝတ်တားရောင်းချတဲ့သူတွေဟာရောင်းမကောင်းတော့ပဲအရှုံးနဲ့ရင်ဆိုင်နေရတယ်လို့တည်ရပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ